အဲ့ဒီပုံမှန်လည်းပဲဒါတချို့ဆိုအခုအရွယ်ဆိုရင်ဒါနည်းနည်းရတာဒါဒါဟုတ်အဲ့တော့လူပြုံမှုပဲလိမ့်ဝက်ချက်လေးလည်းမဟုတ်ဘူးအဲ့ဒါတော့ကိုကဘယ်ဟာလို့လို့ပါအခုလည်းဒီတိုင်းပဲသူများကြီးမရောက်ခင်နဲ့ကိုလည်းရောက်နေရအောင်ရောက်နေဆိုလာဆိုရင်လာတယ်ဘာဘာလုပ်မလဲသူတို့လည်းဘာလုပ်မလဲအကိုကဘာလုပ်ရမလဲတော့ဒီထဲမှာပါနော်အကိုကဘလို့ဝင်ပါမယ်ဘလို့လုပ်ရမလဲဒါအကိုကဒီထဲမှာ actor actor အနေနဲ့အကိုကဘလို့ပါဒါတွေတော့ဒီလိုပုံစံလေးလိုချင်တယ်အဲ့ဒါဆိုရင်ကိုဘလို့လုပ်မလဲကိုကစဉ်းစားထားတဲ့တစ်ခုအဲ तू ကလိုချင်တာတစ်ခုအဲ့တော့ဒီကြားထဲမှာမှာအကူအကောင်းဆုံးဘလို့အဲ့ဒါကြောင့်မလို့အမြဲတမ်းအဲ့အတွက်ကိုအကူအမြဲတမ်းစဉ်းစားနေလို့နဲ့တူပါတယ်ဒါဒါအေးစိတ်ပေါ်နော်စိတ်ပေါ်အော်ဒါလေးရရရငါကောင်းပါပဲအဲ့ तू ကလည်းဒါဒါလည်းဒီလိုလေးလုပ်ပေးပါအေးအဲ့ဒါဆိုရင်ကျွန်တော်ကဘလို့လုပ်ချင်တယ်အဒီပေါ်မှာတယောက်နဲ့တယောက်တူဖြစ်ချင်တာလေးနဲ့ဆိုတော့တက်တက်ကြွအဲ့ဒါဟိုအဲ့လိုလည်းဖြစ်မှာပါကိုကတော့အဲ့လိုပေါ့ဟိုအလုပ်တစ်ခုအတွက်ကိုအမြဲတမ်းအဲ့လိုညီလေးတို့အမြဲတက်တက်ကြွကြွဖြစ်တယ်အဲ့ဒါပါကိုအလုပ်ပေါ်မှာအဲ့လိုဘလို့ခေါ်မလဲဟိုလှုပ်ချင်တာပေါ့နော်ဒီအလုပ်တကူဘလို့ကောင်းအောင်လုပ်ရမလဲအမြဲတမ်းစဉ်းစားနေလို့ဖြစ်မှာပါအကိုကတော့အဲ့လိုပေါ့နော်ဟိုဒါကတော့အကိုရဲ့ကြိုးစားမှုကိုလည်းပါမှာပါဒါအကိုကံကောင်းတာလည်းပါမှာပေါ့နော်ဒါအကိုလာခေါ်တဲ့ကားလေးတွေအကိုကဒီလိုလှုပ်တတ်တယ်ဒီလိုလှုပ်နိုင်တယ်ဒီလိုနဲ့အဆင်ပြေနိုင်တယ်ထင်လို့အကိုလည်းလာငားရတယ်နောက်တော့အကိုနဲ့လည်းအကိုနဲ့ရိုက်တဲ့အချိန်မှာလည်းအဆင်ပြေရတယ်ပေါ့နော်အဆင်ပြေတယ်ပေါ့အဲ့ဒါလည်းအကိုကိုယ်တိုင်ကလည်းအဲ့လိုမျိုးပေါ့နော်ဟိုမရိုက်ခင်เนี่ยဒါဇာလန်းဆိုလို့ရှင်အကိုတို့ဘလို့ဝေးရမလဲဘလို့လို့ရမလဲအကိုတို့ဆိုတချို့ဟာတွေဆိုရင်ဟိုဒါရိုက်တာနဲ့ညှိရတာရှိတယ်ဥပမာဆိုလို့ရှင်အကိုတို့ရိုးရရဒါရိုက်တာနဲ့ဆိုအကိုတို့ကမတိဘူးနားမလဲတယောက်နဲ့တယောက်နားမလဲဘူးတယောက်တယောက်ယဉ်ကျေးမှုမတူဘူးဆရိုက်တဲ့အချိန်ကျတော့သူလုတ်ခိုင်းတာနဲ့ကိုလုတ်တာအဆင်မပြေဘူးအဲ့တော့ဘာလုပ်ရလဲဆိုတော့ဂျားတဲ့စကားပြန်နဲ့အကိုတို့ကတော့ဒီလိုရှိတယ်ဒါဒါရိုက်တာဒီလိုလိုချင်တယ်အကိုကတော့ဒီလိုလေးဖြစ်ချင်တယ်အဲ့ဂျားတဲ့မှာမှညှိပြီးတော့လုပ်ရတာတွေလည်းရှိပါတယ်တချို့လောက်ရမဲ့ဘိုင်းနေအကိုတို့အခုပြောတယ်အခုပြောတော့ဟိုတချို့မလောက်ရတဲ့ဟာရှိဇီးကြီးလို့ဟိုဟို producer အနေနဲ့ဒါတွေကဇီးကြီးရေမလုံးနိုင်ဘူးလို့ဘာလို့ညာလို့ဖြစ်လာတဲ့ချင်းကြောင့်တကယ်လောက်ရမဲ့ဟာတွေကိုမလုံးနိုင်တဲ့ခါကျတော့ဟိုဖြစ်လာတဲ့ရလာတဲ့ result ပေါ်မှာလဲ quality တွေတမျိုးပြောင်းသွားမှာစိုးရိမ်တာပေါ့နော်အဲ့လိုတွေမဖြစ်စေချင်တော့ဘယ်လိုလုပ်ရမလဲပေါ့နော်အကိုတို့ကြားရင်လည်းဘယ်လိုလုပ်ရမလဲအကိုလည်းလှုပ်ချင်တယ်ဒါတွေကိုအဆင်ပြေသွားအောင်တကယ် quality ကောင်းကောင်းတဲ့ကားတွေဖြစ်လာအောင်ဘယ်လိုလုပ်ရမလဲကိုယ်လည်းအမြဲတမ်းစဉ်းစားနေတာပေါ့နော်ဒါကိုယ်လုတ်ချင်တာတွေပေါ့နော်သူတို့လုတ်တယ်လို့ပဲကိုယ်လည်းရိုက်ချင်တယ်သူတို့အခုကြည့်နေတယ်သူတို့လုတ်နေတာကိုယ်လည်းပညာရရတယ်ဟုတ်တယ်မလားဘယ်လိုပဲဖြစ်ပညာယူနေရတာပေါ့နော်ဒါကို MD ဖိုးပဲရရုပ်ရှင်ပဲရအခုတခြားဒါရိုက်တာနေရကိုအမြဲတမ်းပညာယူရတာဒါကလေးတွေရှိရတယ်ကလေးတွေဆိုပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်ပါဒါတချို့ကလေးတွေရှိပါတယ်ကိုယ်လည်းအများကြီးငယ်တဲ့လူရှိရသူတို့ရှိရလည်းပညာအမြဲတမ်းယူနေရတာဒီနေ့ထဲမှာတော့ထူးထူးခြားခြားဆိုလို့ကျွန်တော်ကိုယ်တိုင်ပေါ့နော်ပထမဦးဆုံးဒိုက်တာအနေနဲ့ရိုက်ထားတဲ့ကားလေးကတော့ချူစီကားလေးကတော့ပြပြမယ်ထင်ပါတယ်ပြပြအောင်လည်းကျွန်တော်တို့ဘက်ကလည်းစူးစမ်းနေပါတယ်ဒါကြတော့ဒီနေ့ထဲမှာပေါ့နော်ကျွန်တော်တက်ပေါ့နည်းနည်းထူးခြားတဲ့ဟိုအဖြစ်ပြက်တစ်ခုပေါ့ပြပြရင်တော့ပိုကောင်းတာပေါ့လေဒါပေမဲ့လည်းဟိုကျွန်တော်တို့ဘက်ကလည်းအဲ့လိုပေါ့ပြပြအောင်တော့ညနေစူးစမ်းနေပါတယ်